ဒီချိန်ကဘောလုံးပရိသတ်တွေအနေနဲ့အပြောင်းရွှေ့သတင်းတွေနဲ့ရင်ခုန်ရချိန်မှာဒီနေ့ကယူရိုနဲ့ကိုပါပြိုင်ပွဲတွေရှိနေတဲ့အတွက်ကြောင့်အပြောင်းရွှေ့သတင်းတွေတိတ်မကြားရသေးဘူးဆိုပေမဲ့ဘပီကတော့ရီယယ်မက်ဒရစ်အသင်းကိုရောက်ရှိခဲ့ပါပြီ။အခြားအပြောင်းရွှေ့သတင်းတွေကိုလည်းကြိုကြားကြားနေရပါတယ်။ဒီထဲမှာထူးခြားတဲ့အပြောင်းရွှေ့သတင်းတစ်ပုဒ်ကတော့ Aston Villa ကစားသမားဖြစ်တဲ့ Douglas Luiz Juventus အသင်းကိုပြောင်းရွှေ့မဲ့သတင်းမှာ Juventus အသင်းကကစားသမား2ယောက်နဲ့ငွေသားအလိုက်ပေးရမှာကြောင့်ထူးခြားရလို့ပြောတာမဟုတ်ပါဘူး Douglas Luiz ကသူ့ကိုခေါ်မယ်ဆိုလို့ရှိရင်တော့သူ့ချစ်သူကိုလည်း Juventus အသင်းကိုခေါ်ယူပေးဖို့တောင်းဆိုခဲ့တဲ့အတွက်ကြောင့်ပါမခွဲနိုင်မခွာရဲ့ချစ်ရသူလေးနဲ့ငှက်ဖြစ်ရင်တော့တကိုင်းနဲ့နားချင်တဲ့ Douglas Luiz ရဲ့ပါပေါ့အဲ့တော့ဂျီတော့လေတထစ်ချပြောလို့ရနိုင်မှာမထင်ပါဘူးအဲ့ဒီတောင်ဆိုမှုကအလီရှာလီမန်စီကနေလာတာလေဖြစ်နိုင်တာပဲလေဒူကလတ်ဇူဝစ်နဲ့အလီရှာလီမန်တို့က2021ခုနှစ်ထဲကတွဲခဲ့ကြတာပါဆွဲဆောင်မှုရှိဆုံးဘောလုံးမောင်နှံလို့သူတို့ကိုသတ်မှတ်ထားကြပါတယ်ဘောလုံးလောကမှာနာမည်ကျော်ဘောလုံးမောင်နှံတွေအများကြီးရှိပေမဲ့လက်ရှိချိန်မှာတော့သူတို့ကအထင်ရှားဆုံးပါဒူကလတ်ဇူဝစ်ကဘရာဇီးလ်ရဲ့ရွေးစဉ်ကစားသမားဖြစ်ပြီးတော့အလီရှာလီမန်ကဆွစ်ဇာလန်ရဲ့ရွေးစဉ်မှာစုံတွဲခဲ့ကြတာကတော့အင်္ဂလန်မျိုး2019ခုနှစ်မှာအက်စွန်ဗီလာအသင်းကိုရောင်းနှင်းနေတဲ့ဒူကလတ်စ်နဲ့2021ခုနှစ်မှာအက်စွန်ဗီလာကိုရောက်လာတဲ့အလီရှာတို့ချစ်သူတွေဖြစ်ခဲ့ကြပါတယ်ဘရာဇီးလ်ဒူကလတ်စ်ရဲ့နှလုံးသားရေးရာမှာအလီရှာမတိုင်ခင်အချစ်မှတ်တမ်းမရှိခဲ့ပါဘူးအလီရှာမှာတော့ရာမိုနာဘော့ရှ်မန်ဆိုတဲ့ချစ်သူတယောက်ရှိခဲ့ပူပါတယ်ဆွစ်ဇာလန်အမျိုးသမီးလက်ရွေးစဉ်အသင်းပေါ်ပါအမျိုးသမီးဘောလုံးလောကမှာတွေ့ရတတ်တဲ့လိန်တူအချစ်ဇာလန်တစ်ပုဒ်ဖြစ်ပြီးတော့အဲ့ဒီချိန်တုန်းကအလီရှာကဝက်ဆမ်ရာမိုနာကချဲလ်စီတင်းမှာကစားနေတဲ့အတွက်ကြောင့်လန်ဒန်ဒါဘီချစ်သူတွေလို့ညွှန်းဆိုခံခဲ့ရပူပါတယ်နောက်တော့လေအလီရှာကအတူရောင်ကိုသိန်းရနံ့ကိုညီးငွေ့သွားပုံရပါတယ်2021ခုနှစ်မှာရာမိုနာနဲ့လမ်းခွဲပြီးတော့ဒူကလတ်ရဲ့အရင်ဝင်ကိုပြောင်းရွှေ့ခိုးလုံခဲ့ပါတယ်အက်စတန်ဗီလာအမျိုးသားတင်းကကစားသမားနဲ့အမျိုးသမီးတင်းကကစားသမားတို့ရဲ့ကြည်နူးပွဲအချစ်ဇာလန်လေးဖြစ်လာခဲ့ပါတယ်တမီတဲ့နေတရေတဲ့တောက်ယုံသားမကချကလက်တသိန်းနဲ့အတွက်ကစားနေရတဲ့ချစ်သူတွေလေအဘိမေဘောလုံးကွင်းပြင်မှာဘောလုံးအကြောင်းမပြောချင်လို့နှစ်ဦးစလုံးသဘောတူထားကြတယ်လို့ Douglas ကဖွင့်ဟခဲ့ပါတယ်။အားလက်တဲ့အခါတယောက်ကစားတာကိုတယောက်ကအားပေးချမှာဖြစ်ပေမဲ့ဘောလုံးကွင်းထဲက PR တွေစိတ်ခံစားမှုတွေကိုအိတ်ခမ်းနဲ့တည်ဆောင်မလာဖို့ဆုံးဖြတ်ခဲ့ကြတာပါ။ဒါဗိမေအနာဂတ်အတွက်အရေးတကြီးစဉ်းစားရမယ့်အခါမျိုးမှာတော့အိမ်မလဲဘောလုံးကြောင်းပြောရထော်မှာပါပဲ။အခု Douglas ကဘရာဇီးလ်အသင်းနဲ့တူအမေရိကန်မှာကိုပါအမေရိကပြိုင်ပွဲစင်နှဲနေပါတယ်။ဒါကြောင့်အလီရှာကအားလျက်တွေကိုတူရဲဖြတ်တန်းနေရပါတယ်။ဒီလိုအချိန်မျိုးမှာပဲ Juventus အသင်းက Douglas ကိုခေါ်ယူဖို့ကြိုးပမ်းခဲ့တာပါ။ Premier League ထိပ်သီးအသင်းတွေကလည်း Douglas ကိုခေါ်ယူခဲ့ခြင်းပြီးမြေ Juventus ရဲ့ကလန်းမှုကို Aston Villa ကလက်ခံခဲ့ပြီလို့ဆိုပါတယ်။ Aston Villa အသင်းက Champions League ရှင်ပြန်ရမှာဖြစ်ပေမဲ့ငွေကြေးလိုအပ်ချက်ရှိနေတဲ့အတွက်ကြောင့် Douglas ကိုအမခံကစားသမားကိုရောင်းထုတ်ဖို့စီစဉ်ရတာပါ။ Aston Villa အသင်းကဒီအပြောင်းရွှေ့မှာ Juventus အသင်းစီကအခြားဘာတွေတောင်းဆိုခဲ့သေးလဲဆိုတာတော့မသိရသေးပါဘူး။ Douglas ကတော့ချစ်သူကိုပါ Juventus အသင်းကိုခေါ်ယူဖို့အတွက်အရေးတကြီးတောင်းဆိုခဲ့တယ်လို့ဆိုပါတယ်။ Juventus အသင်းကလည်းဂျာကိုလက်ခံပြီးတော့ Alicia ကိုပါအမျိုးသမီးအသင်းစီခေါ်ယူဖို့လှုံ့ဆော်နေတာကြောင့်ပထမဆုံးတော့ဘောလုံးမောင်နဲ့အပြောင်းရွှေ့ဖြစ်အမှတ်တမ်းဝင်နိုင်တယ်လို့မီဒီယာတွေကလည်းဖော်ပြနေကြပါတယ်။တကယ်တော့ Douglas နဲ့ Alicia တို့က2022မှာခဏတာပြတ်ဆဲခဲ့ကြပါသေးတယ်။ Alicia ရဲ့ခက်ဟော့ဟော့ပြက်ကြိန်ချက်ပုံကို Douglas ကသဝင်တိုးခဲ့တဲ့အတွက်ကြောင့်ပါ။ပြန်ပေါင်းထုတ်ပြီးရဲ့နောက်မှာတော့ပိုပြီးတော့များချစ်သွားကြသလားပဲ။အခုတော့မထားခဲ့နိုင်တဲ့ချစ်သူနဲ့ကြံမနေခဲ့ခြင်းသူချစ်သူတို့ရဲ့အပြောင်းရွှေ့ဇာတ်လမ်းတစ်ပုဒ်ဖြစ်လာခဲ့ပါပြီ။အစွန်ဗီလာအသင်းမှာတကိုင်းနဲ့နားခဲ့ရတဲ့ငှက်ကလေးနှစ်ကောင်ဖြစ်ခဲ့သလို Juventus အသင်းမှာရောဖြစ်လာမလားဘောလုံးပရိသတ်အားလုံးကတော့ happy ending ကိုပဲမြင်ကျင်ကြမှာတည်ကြပါဗျ